မင်္ဂလာပါ experience share မှာကြိုဆိုပါရစေ။အခုမှတ်ပေးခြင်းတဲ့အကြောင်းလေးကတော့ဒီ filter လောက်ထားတဲ့ data ကိုဘယ်လို copy ကူးပြီးတော့ paste ချမလဲပြီးတော့လို့ရှိရင်ထပ်နေတဲ့ item လေးတွေကိုဘယ်လို remove လုပ်လိုက်မလဲဆိုတဲ့ပုံစံလေးကိုဝင်ပြပေးခြင်းပါတယ်။ Okay တစ်ချက်ကြည့်လိုက်မယ်။အဲ့တော့ပထမဆုံးကျွန်တော်တို့ကဒီမှာfilter လေးရင်လောက်လိုက်မှာပေါ့နော်ဒီမှာဇာတ်ကွက်လေးရှိတယ်ဒီထဲမှာကိုကြိုက်တဲ့နေရာကို filter ထောက်လို့ရတယ်ပေါ့အဲ့တော့ဒီမှာ price ပေါ်မှာပဲနှိပ်ပြီးတော့ stock and filter တွေကကျွန်တော် filter လေးရွေးလိုက်မယ် okay အဲ့မှာကိုကြိုက်တဲ့ filter ရွေးလို့ရပါတယ်ဒီမှာ number filter လေးကျွန်တော်ရွေးလိုက်မယ် greater than ပေါ့နော်အဲ့တော့ greater than 800ထက်ကြီးတဲ့ဟာတွေကိုကျွန်တော်ဆွဲထုတ်မယ်ဒါမှမဟုတ်900ထက်ကြီးတဲ့ဟာတွေဒါမှမဟုတ်800ထက်ငယ်တဲ့ဟာတွေကိုကြိုက်တာတွေကိုဆွဲထုတ်လို့ရပါတယ်เนาะအဲ့တော့ဒီမှာကျွန်တော်က900ထက်ကြီးတာတွေကိုဆွဲထုတ်လိုက်မယ် okay အဲဆိုရင်ဒီမှာ1 2 3 4ခုပဲကြံခဲ့တော့မယ်ကျွန်တော် filter လုပ်ထားလိုက်ပြီအဲ့တော့ဒီဥစ္စာကိုကျွန်တော်က copy ကူးပြီးတော့ဒီဘက် sheet 2မှာပေါ့နော်နောက်တစ်ခုကျွန်တော်ဒီလိုဇာတ်ကွက်လေးဆွဲထားတာရှိတယ်အဲ့ထဲမှာသူနဲ့တူတဲ့ပေါ်တွေမှာကျွန်တော်က paste ပြန်လုပ်လိုက်ချင်တာအဓိကအပြင်တစ်မျိုးအပြင်ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် item 1 a 73 second မှာသူ့ရဲ့ data တွေပြောင်းသွားချင်တာအဲ့တော့ဒီဘက်မှာလည်းဒီလိုပဲ1ကျွန်တော်က filter လုပ်ထုတ်ထားတဲ့ပုံမှာသူ့ရဲ့အမူရင်း data တွေကိုတနည်းအားဖြင့် replace လုပ်လိုက်ချင်တာပေါ့နော်အဲ့လိုပုံစံမျိုးလုပ်ထားကိုကျွန်တော်ပြောပြမှာဖြစ်ပါတယ် okay အဲ့တော့ဒီဥစ္စာလေးကိုကျွန်တော် copy ကူးလိုက်မယ်အဲ့တော့ selection လေးမှတ်လိုက်မယ် selection မှတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်ဒီနောက်ပိုင်း version မြင့်လာလို့ရှိရင်တော့ကျွန်တော် control C control V နဲ့ရတယ်ဘာမှမလိုဘူးပေါ့နော်အရင် version သုံးတဲ့လူတွေကတော့ဒီတိုင်း copy ကူးလို့မရဘူးဒီတိုင်းကူးလို့ရှိရင်ဒီ filter လောက်ထားတဲ့ data တွေအကုန်လုံးပါလာလိမ့်မယ်အဲ့တော့ဒီမှာမြင်းနေရပဲ data တွေကိုပဲ copy လုပ်ချင်တယ်ဆိုရင်အရင်ဘာလုပ်ဖို့လိုလဲဆိုရင် select မှတ်ထားပြီးတော့လို့ရှိရင်ဒီ find and select ဆိုတဲ့အထက်မှာ click ထည့်နေလိုက် go to special ဆိုတာလေးကိုသွားမယ်အဲ့မှာ default လေးပေါ်လာပြီဆိုလို့ရှိရင်ဒီမှာ visible set only ဆိုတာလေးကိုထည့်လိုက်မယ်ပြီးတော့ okay ပေါ့ okay အဲ့လိုလေးလုပ်ပြီးတော့မှကျွန်တော် control C နှိပ်ပါဒီမျိုးဆိုလို့ရှိရင်တခြားမလိုတဲ့ data တွေပါလာလိမ့်မယ်ဒီဥစ္စာလေးကို find select ထဲက go to special visible set only ကိုနှိပ်လိုက်တော့မှဒီမှာတွေ့တဲ့ဟာလေးပဲသူက copy ကူးပြီးတော့တက်လာလိမ့်မယ်ရပြီဆိုလို့ရှိရင်ကျွန်တော်တို့က control C control V နှိပ်တာ control C နှိပ်တာပေါ့နော်ပြီးတော့ရင်ခုနက page ချခြင်းတဲ့ထဲကိုသွားမယ်ဒီအောက်လေးမှာ click ချက်နှိပ်လိုက်မယ်ပြီးတော့ရင် control V လေးနှိပ်လိုက်မယ် okay ဒါဆိုလို့ရှိရင်တော့ဒီမှာကျွန်တော်ခုနက copy ကူးလာတဲ့ cell လေးတွေဒီထဲမှာဝင်လာပြီဒီထဲမှာထပ်နေတဲ့ data တွေဖြစ်နေလိမ့်မယ်ဒီမှာ item 1 item 8ဆိုရင် item 8ဒီအဟောင်းတွေကိုကျွန်တော်တို့ကမလိုချင်ဘူးဒီအသစ်တွေနဲ့အစားထိုးမှာပေါ့နော်အဲ့လိုပုံစံမျိုးသွားမယ်အဲ့တော့ဒီမှာကျွန်တော်ကဘာကိုလုပ်လိုက်မလဲဆိုရင်ဒီကနေဒီအထိကိုခုန copy ကူးလာတဲ့အသစ်ဥစ္စာလေးကိုအရောင်လေးထည့်လိုက်မယ်နော်အရောင် fade လေးထည့်လိုက်မယ်ဒီဒါဆိုလို့ရှိရင်ဒီဥစ္စာကအသစ်တွေဒီဘောကခုန pharma ရှိရဲ့ data တွေဒီအသစ်နဲ့ကြံခဲ့မယ်ဒီအဟောင်း data တွေကိုဆွဲထုတ်လိုက်မယ် okay အဲ့တော့ဒီမှာကျွန်တော်တို့က filter လေးထောက်လိုက်မယ်ကိုကြိုက်တဲ့နေရာမှာပဲခုနကလိုပဲ filter လေးထောက်လိုက်မယ်နော် filter ထည့်ပြီးမှဒီ name ကိုပဲကျွန်တော်အဓိကထားပြီးတော့စီလိုက်မယ်ဘယ်လိုမျိုးစီမလဲဆိုလို့ရှိရင် sort by color ဆိုပြီးစီလိုက်မယ် okay အဲဆိုလို့ရှိရင် color တွေကအကုန်လုံးအပေါ်တက်သွားလိမ့်မယ်နော် color တွေကအပေါ်တက်သွားတဲ့အချိန်မှာကျွန်တော်တို့ကဒီ remove duplicate ဆိုတာလေးနဲ့လုပ်ပြီးတော့ထုတ်လိုက်ရင်ရပြီအဲ့တော့ဘယ်ဥစ္စာကို remove duplicate လုပ်ချင်တာလဲဆိုရင်ဒီ name ကို remove duplicate လုပ်ချင်တာအဲ့တော့ selection ပေးလိုက်တယ်ပြီးတော့လို့ရှိရင် data တွေကဒီထဲမှာ remove duplicate ဆိုတာလေးရှိတယ်နော်ဒါနှိပ်လိုက်မယ်ဒီ file လေးပေါ်လာပြီ selection ဆိုတာလေးကိုယူထားမယ် remove duplicate ဆိုတာလေးကိုနှိပ်လိုက်မယ် okay အဲ့မှာနောက် box လေးတစ်ခုပေါ်လာပြီပေါ်လာတဲ့အချိန်မှာကျွန်တော်တို့ဘယ်ပေါ်မူတည်ပြီးတော့ duplicate လုပ်မှာလဲပေါ့နော်ကျွန်တော်ကျန်တဲ့ဟာတွေကတူချင်မှတူမယ်နော်ဒီ price တွေ quantity ကတူဝယ်မယ်ဈေးနှုန်းတက်ကြရလည်းရှိကြောင်းရှိမယ်အဲ့ဒါတွေကတူချင်မှတူမယ်ဆိုတော့အမှန်ချစ်တွေဖြုတ်ပလိုက်မယ်ကိုအဓိကသတ်မှတ်ထားနေတာက name ပဲအဲ့တော့ number ပါဖြုတ်ပလိုက်မယ် name ကိုမူတည်ပြီးတော့မှ duplicate လုပ်လိုက်ပါမယ်ဆိုပြီးတော့သတ်မှတ်လိုက်မယ်ပြီးတော့လို့ရှိရင် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ remove duplicate ဖြစ်သွားပြီအဲ့တော့ full duplicate value ဖြစ်သွားတယ်ခုနကျွန်တော်ကူးလာလဲ1 2 3 4 4ချောင်းဝင်သွားတယ်ပေါ့နော်ပြီးတော့လို့ရှိရင်တော့ okay ပေါ့ okay ရပြီဆိုလို့ရှိရင်တော့ဒီမှာအစင်တိုင်းလေးပြန်လို့ကျင်တယ်ဆိုရင် sort smaller to larger ဆိုတာလေးကိုပြန်နှိပ်လိုက်မယ်နော်ပြီးတော့လို့ရှိရင်ဒီအဝါရောင်တွေမလို့ကျင်တော့ဘူးဆိုလို့ရှိရင်တော့ no fade ထားလိုက်မယ်ဒါဆိုလို့ရှိရင်တော့ tick ကနေပြီးတော့ set ခွန်အထိကျွန်တော်ယူထားတဲ့
ဘာတန်ဖိုးတွေရပြီလဲဆိုရင်ခုနက duplicate လုပ်လိုက်တဲ့တန်ဖိုးတွေရပြီပထမကျွန်တော်တို့ဒီမှာက1000မဟုတ်ဘူးခု1900လောက်ဒါတွေဝင်လာပါပြီเนาะအဲ့တော့ဒီဘက်ကဥစ္စာတွေကိုကျွန်တော် clear price ပြန်လုပ်လိုက်မယ်เนาะအဲဆိုလို့ရှိရင်တော့ကိုလိုချင်တဲ့ data filter ပေါ်မူတည်ပြီးတော့ copy ကူးပြီးတော့ဒီဘက်မှာတွားပြီးတော့ paste ချလို့ရမယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့ရင်လည်း like and share လုပ်ပေးနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက်လည်း thank you ပါကျေးဇူးပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ